မြန်မာပြည်သက်လီယာဟိုလေခုနကပြောတယ်ဘယ်လောက်ပဲကျွန်တော်ဟိုဘယ်လိုပြောမလဲဘယ်လောက်စိတ်မပြောက်ဘူးဗျာကျွန်တော်တို့အားပေးအဲ့တော့ဒီနေ့နိုင်နေသွားဟိုမှာကျွန်တော်ခံရုံကြောပေါ့နော်ဟိုအသင်းကဘယ်နှခုနဲ့ပဲနိုင်နိုင်နိုင်မို့ပဲရေးကြည့်ရဗျာအဲ့တော့ကျွန်တော်အသင်းအသင်းကတော့နိုင်ကျွန်တော်အကုန်လုံးကစားပြောမလဲဟိုကိုးအများကြီးသိအောင်မလို့ဟိုမှာတကူးလည်းနိုင်တာပဲနှခုလည်းနိုင်အဲ့တော
ဒီနေ့လာပြီးတဲ့ပရမောင်းဆုံးလာပြီးတဲ့ပြည်သူတွေကျေးဇူးတင်တယ်ကွင်းထဲတည်းရအောင်ဒီပြောအားပေးနေတဲ့ပြည်သူတွေမဖြစ်လို့လဲဆိုတော့ကျွန်တော်ဒီနေ့ပွဲအနိုင်ရရှိအောင်ဆွမ်းဆောင်ပေးနိုင်တယ်ပေါ့နော်ပြည်သူတွေဟိုပျော်ရွှင်မှုပေးနိုင်တဲ့အတွက်အတိုင်းမသိဝမ်းသာပါတယ်ပြည်သူတွေပြောဖို့အဓိကပဲလေဟိုဒါကတော့ကျွန်တော်တို့ကလုံးမပြောခံရတယ်ဆိုတော့ပရမဘွေရတယ်ရှုံးလာတော့လေန
we bane ha aro lak khan ma bo no chano ro ga ro myama pritat ri chaung na le de thuru blaw be chong chong ko se so re khana be bo no naw chain na myama pwe shi ye so tv shi yauk de lwa yauk de kwin ne ri yauk la a pe de lwa be bo no ai twel le jesus myai tin ma yo ho jesus tin ma de naw le la a pe bo phai ko bai be ho ကျွန်တော်ဒီအခုလက်ရှိပေါ့เนาะခြေစမ်းဝဲ FIFA Academy Match ပြီးသွားပြီလာမဲ့ဘာဘလာစီတွေလာတော့မယ်လေနောက်မှာကောင်ကျွန်တော်ပြန်ပြီးတော့မှာငွားတာလေးတွေဒိုးတာလေးတွေပြန်ပြီးလေ့ကျင့်မယ်ပြီးလို့ရှိရင်တော့လာမဲ့ပြိုင်ပွဲဒီမှာအကောင်းဆုံးရှင်ပြိုင်မယ်ပရိသတ်တွေအနေနဲ့ကျွန်တော်တို့အားပေးပါအောင်လို့ပြောချင်ပါတယ်ခင်ဗျာဒီကြီးရောနည်းနည်းအားရချင်တယ်မရှိဘူးဘောကလည်းမလွယ်တဲ့တန်ဖက်ထဲမှာလည်းပါတယ်ဆိုတော့ဟုတ်အခွင့်အရေးတွေအကောင်းဆုံးသုံးချနိုင်တော့ပို့ပြီးတော့အဆင်ပြေပြပြီးတော့ဝတ်တပွဲနိုင်မှုတော့ပြိသတ်အားအရန်လိုရတယ်ဗျာမြန်မာပြည်သက်တွေအများများလာပြီလေကျွန်တော်တို့ကပို့ပြီးအားရှိနေပြီ။ဟုတ်ဟုတ်ပြောရမယ်။တစ်ဖက်ညီပွဲတင်းရလည်းအရင်ကောင်းနေတယ်နော်။နှစ်ပွဲလုံးသူတို့ပုံစံကောင်းပြသနိုင်တယ်။ကျွန်တော်တို့အတွက်လည်းခက်ခဲတယ်ပေါ့နော်။ဟိုကျွန်တော်စိတ်ရင်ပထမပွဲနဲ့ဒုတိယပွဲကပို့ပြီးတော့ကြီးကောင်းတယ်ပေါ့နော်။အများဆိုင်ရှိရကျွန်တော်ရတဲ့ချမ်းနေလေ။ဟိုပထမကရတဲ့ချမ်းနေလွဲချော်တာရှိသူဒုတိယဟိုအခုဒုတိယအမြောက်ခြေစမ်းမှာလည်းဟိုဝင်းနေတော့ခုနကပြောတိုင်တီးရဲ့လုံးနေရှိသူကျွန်တော်တခြားလွဲချော်မှုလေးတွေရှိရကျွန်တော်မှဟိုပြင်ဆင်ရမယ့်ပိုင်းတွေအများကြီးရှိရပေါ့နော်။ဒီပွဲကတော့ကျွန်တော်တို့အရင်ရေးမကြည့်ဘူး။နောက်လာမဲ့နောက်လာဆက်တရင်းနေကြတာမှာမကောင်တဲ့ပွဲအရင်ရေးကြည့်ရပေါ့နော်။အဲ့တော့ကျွန်တော်တို့ကပြောသလိုပဲကျွန်တော်တို့မှကျွန်တော်မှဖြစ်နေတဲ့အခက်အခဲအမှားနေတဲ့အမှားတွေကိုအကောင်းဆုံးပြင်ဆင်ပြီးတော့ကျွန်တော်တို့လာမဲ့မကောင်တဲ့ပွဲတွေအကောင်းဆုံးပြင်ဆင်သွားမယ်ပေါ့။ပရိသတ်တွေလည်းလာအပ်ပြီးဖိတ်တော့ပါ။ဟုတ်ကဲ့ပါ။အာမြန်မာပရိသတ်တွေကဟိုလေခုနကပြောသလိုဘယ်လောက်ပဲဂျုံဂျုံဟိုဘယ်လိုပြောမလဲဘယ်လောက်စိတ်မပြတ်ဘူးဗျာကျွန်တော်တို့အားပေးရအဲ့တော့ဒီနေ့နိုင်နေသွားဟိုမှာကျွန်တော်ကံယုံကြပါတော့ဟိုအသင်းဘနကိုးနဲ့ပဲနိုင်မို့ပဲရေးကြည့်ရဗျာအဲ့တော့ကျွန်တော်အသင်းကတော့နေကျွန်တော်အကုန်လုံးကစားပြောင်းလဲဟိုကိုးအများကြီးသွင်းမလို့ဟိုမှာတကိုးလဲနိုင်တာပဲနှစ်ကိုးလဲနိုင်အဲ့တော့နိုင်ရအောင်ပဲလို့အဲ့တော့ကျွန်တော်တို့ဒီနေ့အနိုင်ပြိတ်တိုက်လို့ရအနိုင်ရလဲရတဲ့အတွက်ကျေးဇူးလဲတင်တယ်ပျော်လဲပျော်တယ်ပေါ့နော်